and 3ဆိုမှတို့မဲ့ဘွန်ပိုအခန်း3ရက်တရက်မြောက်နေပါတဲ့မို့တို့တွေဒီတဲ့မို့ဆိုရင်လဲပဲလို့ဘာသာပြန်တာမလားအဲ့တော့ရှိတာပဲတဲ့မို့ဝါခါရနာခတာတဲ့ရှာလဲပဲတဲ့နားမလဲဘူးတဲ့ရှာလဲပဲနားမလဲအဲ့ဆိုတော့ဘာပြောမလဲတဲ့မို့ဆိုတာတဲ့ဖောင်ပြောင်းအဲ့တော့ဟိုဗတ်တွေကိုဖောင်ပြောင်းတော့မယ်ဆိုလို့ရှင်ရင်ကိုကဘယ်ဖောင်ကိုပြောင်းมาလဲတဲ့ဖောင်ပြောင်းမယ်ဆိုပြောင်းมาတဲ့ဖောင်ဗတ်ကရုကိုခွဲကရုကဘလောက်လဲဟလာပြီးတော့မှခွဲเนาะနောင်ဆိုလို့ရှင်တဲ့ဖောင်ပြောင်းနောင်ဆိုရင်ဒဲနာအဂျစ်တစ်ဆိုရင်လဲနာဖြုတ်ပြီးတော့ဒဲပေါင်းတာအီအဂျစ်တစ်ဆိုရင်ခုဒဲပေါင်းတာအဲ့ဒါတွေသိရမယ်เนาะအဲ့လေးတွေသိစီရင်တော့လာမေးပါเนาะစစပြောပြပေးပါမယ်เนาะနောက်ပြီးတော့ရှိတာပဲတဲမို့ဝါခါရနာခတာအဲ့ဆိုတော့တဲမို့ရဲ့နောက်မှာအငင်းမဲလိုက်မယ်လို့ပြောမှာရှိတာပဲတဲမို့ဝါခါရနာခတာနော်တဲ့ရှားလဲပဲနားမလဲတဲ့အတွက်ကြောင့်မလို့ဆန်စေနိခိတဆန်စေကိုမေးခဲ့တယ်တဲ့နောက်ပြီးတော့ဟိဆိုယောနာနော်တဲ့လိုအပ်တဲ့အတွက်ကြောင့်မလို့တာကခုတဲမို့တာအခါအီမတ်ဈေးကြီးလဲပဲဝယ်မယ်ရှားလဲပဲမတွေ့ဘူးဈေးကြီးလဲပဲဝယ်မယ်စူမီမာဆန်တဲ့တစိမ့်လောက်တဲ့ခုရောဝါတဲ့ဥရီခီရဲမတ်တာတဲ့ဥရီခီရဲမတ်တာအဖြူအမဲအောင်ကရောင်းကုန်သွားခဲ့ပြီတဲ့ခုရောဂျာနာခုတဲမို့ခမိုင်းမာဆန်ရောအမဲမဟုတ်လဲပဲပြဿနာမရှိဘူးလေတဲ့နောက်တစ်ခုကလည်းအတူတူပဲအရှိမမေကွန်းစလုံးလေးပဲပါသွားတာဒေါ်နာနီရန်ရှူစတဲမို့ဘယ်လောက်လေ့ကျင့်လဲပဲတော်မလားဘူးဒေါ်နာနီလည်းရှိမယ်အီခူရာလည်းရှိမယ်နော်ဂီတာကိုတဲ့တို့နာရာဤဟာဂျီမဲတာကဂီတာကိုပထမဆုံးသင်ခဲ့ပေမဲ့ဒေါ်နာနီရန်ရှူစတဲမို့ဘယ်လောက်လေ့ကျင့်လဲပဲဇန်ဥမာခုနာရာနိုင်လုံးဝတော်မလားဘူးဝါတာရှိဝါအီခူရာအိုဆာခဲကိုနွန်းတဲ့မို့ကျွန်တော်ကဘယ်လောက်အရက်ကိုတောက်လဲပဲခေါဤတော့ကခါဝါရနိုင်မျက်နှာအယောင်ကမပြောင်းဘူးဝါတရှိဝါအီခူရာအစခုတဲမို့ကျွန်တော်ကဘလောက်ပူလဲပဲနေရုတိုခီဝါခူရာဝိုခဲစတဲနေမတ်ပူတဲ့အိတ်တဲ့အချိန်မှာကူလာကိုပိတ်ပြီးတော့အိတ်တယ်ဒီခန်းကြီးမြင်လို့ရှိရင်အများတန်းပိတ်တာမီးဆိုလဲပိတ်တာပဲပစ္စည်းဟိုနင်းဆိုလဲပိတ်တာပဲเนาะအဲ့တော့တဲ့အဲ့ဆိုတော့တဲမို့ဆိုတာလဲပဲဆိုတော့အရှိချင်းနေနဲ့နောက်ချင်းနေနဲ့ဒီစန့်ကျင်ဘက်ဖြစ်မှာရှာလဲပဲမတွေ့ဘူးလှုပ်လဲပဲစူးစားလဲပဲတော်မလာဘူးအဲ့လိုအရှိချင်းနေနဲ့နောက်ချင်းနေနဲ့ဒီစန့်ကျင်ဘက်ဖြစ်ပါမယ်နောက်ပြီးတော့ဇူနီequal to 9 day လို့မှတ်ပါမယ်ကလေးတွေ Zuni equal to 9 day 9 day ကို N4 မှာတို့တွေဘယ်လိုသင်ခဲ့ရလဲမဗတ်ဖဲနဲ့လို့ဘာသာပြန်ခဲ့တယ်ဟုတ်တယ်နော်မဗတ်ဖဲနဲ့လို့ဘာသာပြန်ခဲ့တယ်အဲ့တော့9 day Zuni အဲ့တော့အရှိမ9ဖောင်ပဲလိုက်တာတဲ့အတူတူပဲဒီမှာလေ9ဖောင်ဒီဂရူ1ဆိုလို့ရှိရင်အာလိုင်းပြောင်း9ပေါင်ဟုတ်လားအကယ်၍မြဤဆိုလို့ရှိရင်ဝပြောင်း9ပေါင်တာဟုတ်လားဂရူ2ဆိုရင်မတ်ရှုပ်ပြီးတော့9ပေါင်တာဂရူ3ဆိုရင်ခို9နဲ့ရှိ9လို့သင်ခဲ့တယ်မလားအဲ့တော့ဒီမှာလေတို့ G short ကစခါဝါဇူနီစခါအီမတ်လေအဲ့တော့စခါဝါဇူနီမသုံးပဲနဲ့တဲ့ခါဤတာနော်တဲ့ရေးခဲ့တဲ့ကြောင့်မလို့G short စခါဝါဇူနီခါဤတာနော်တဲ့အဘိဓမ္မာကိုမသုံးမဲနဲ့ရေးခဲ့တော့ကြောင့်အဲ့တော့ဂျီရှင်းကအာရီမာဆန်ယုံကြည်မှုကမရှိဘူးနောက်တစ်ခုကစခုရမနေညကဟာကိုမီကာခဇုနီသွားကိုမတိုက်ဖဲနဲ့နေသေးရှိမှာတတို့အိတ်ခဲ့တဲ့မီကာကီမတ်မီကာခုဂရုက1ဆိုတော့ first line ပြောင်းတော့မီကာခ9မီကာခဇုနီဖြစ်ပါတယ်